ကျမနေထိုင်နေကဘာကြီးอ่ะသိပ္ပံတော့စမ်းနေကျမတွေးကြည့်တာပါเนาะသူကဟိုအကန့်တက်လေး limit လေးနဲ့သူကနေရတာပါเนาะဥပမာဒီလူယောက်ကအရန်တော်နေတယ်သူ့ရဲ့မိသားစုမှာသူ့ပတ်ဝန်းကျင်မှာနောက်ဆုံးกว่าဟိုကြီးကြီးကျယ်ပြောမှာဆိုရင်ကဘာကြီးအတွက်တောင်သူကအကျိုးရှိတယ်အဲကမင်းဒီကဘာကြီးကိုအကျိုးပြုတဲ့လူသားတစ်ယောက်ပဲမင်းဟာအသက်80မှာမင်းဆုံးပါမယ်နို့မင်းကိုကဘာကြီးကိုအကျိုးပြုတဲ့အတွက်မင်းကို extension ထပ်တိုးပေးမယ်မင်းအသက်အချာယူနေစမ်းဆိုပြီးတော့ခွင့်မပြုဘူးဘလောက်တော့သူကြွေရမယ်အချိန်သူတက်တန်းကုန်ရမယ်အချိန်ကြာသူကကဘာရက်နေခုတ်ပန်လို့ပြောမှာပဲဥမာအရက်တက်တယ်ဥမာအရက်တစ်ခွက်တချို့ကြာတစ်ခွက်လေးနဲ့မူတယ်တချို့ကနှစ်ခွက်တချို့ကြာသုံးခွက်လောက်မှမူတယ်သူ limit လေးရှိတယ်အဲ့ limit ထက်ကျော်ပြီးတောက်သွားမယ်တောက်သွားခင်ရောဘာကြီးဖြစ်မလဲဆိုးရိုးတွေပဲဖြစ်မယ်လေရမ်းမရေးထိခိုက်မယ်လူမရေးထိခိုက်မယ်အဲ့ဒီအတိုင်းပဲကိုခင်နေသူကိုချစ်တဲ့သူကိုငါတော့သူ့ကိုခင်လိုက်တာငါတော့သူ့ကိုချစ်လိုက်တာဆိုပြီးတော့ပုံဩပြီးတော့ချစ်မယ်ပုံဩပြီးတော့ပေးဆက်မယ်လို့မခံယူနဲ့အဲ့ limit လေးအတိုင်းပဲအဲ့ဒီကန့်သက်ချက်အလေးအတိုင်းအတွင်းဘောင်လေးအတွင်းမှာပဲသူ့ကိုခင်ပြပါသူ့ချစ်ပြရဲတကယ်လို့ကိုကအဲ့ဘောင်ကျော်စီးကျော်ပြီးတော့ကိုကသူ့ကိုဂယူဆိုင်ခဲ့မယ်ဆိုရင်အလကားရတဲ့အရာတွေကတန်ဖိုးကြီးမိမ့်မဲ့သွားတတ်တယ်မတောင်းမဲနဲ့ပေးလိုက်တဲ့လက်ဆောင်ကလေတန်ဖိုးမဲ့တတ်တယ်အဲ့အတွက်ကြောင့်စီးအတွင်းဘောင်အတွင်းရပဲအဲ့လိုမျိုးဟိုချစ်ကြခင်ကြအကောင်းဆုံးပဲအဲ့ကြတော့တစ်ချိန်ချိန်အဲလောင်းခွဲကြမယ်ဆိုရင်ခုမနစ်နာဘူးလေအဲဟိုကားတွေမှာ brake တက်ထားသလိုပေါ့အာမရဘူးမရဘူးကျမတော့ကမ္ဘာဆုံးထိသွားမှာပဲ brake မနေဘူး brake မနေဘူးမနေနဲ့လေတိုက်ကမုန်းကြမယ်အပြော်နဲ့ကောက်ရိုက်မယ်အဲ့လိုဖြစ်မယ်တခါတည်းတိုက်ကြီးတက်မြဖြစ်သွားလိမ့်မယ်အဲ့တော့ဘယ်ရမလဲဆိုတော့ limit လေးနဲ့ထားအကောင်းဆုံးပဲ